ကျွန်တော်ဗဟိုဘဏ်ကနေပြီးတော့နောက်ဆုံးရရှိထားတဲ့ရင်းညွှန်းနိုင်ငံခြားငွေလဲလှယ်နှုန်းကိုဆက်လက်တင်ဆက်ပေးကြပါမယ်။အမေရိကန်ဒေါ်လာအနေနဲ့ကတော့ဒေါ်လာကို 1,355.39 ကျပ်ဖြစ်ပါတယ်။ယူရိုငွေအနေနဲ့ကတော့တစ်ယူရိုကို 1,495.3 ကျပ်ဖြစ်ပါတယ်။စင်ကာပူဒေါ်လာကတော့ဒေါ်လာကို 969.45 ကျပ်ဖြစ်ပါတယ်။စတာလင်ပေါင်းတစ်ပေါင်ကိုတော့ 1,944.2 ကျပ်ဖြစ်ပါတယ်။တရုတ်ယွမ်ငွေတရုတ်ကိုတော့ 196.41 ကျပ်ဖြစ်ပါတယ်။မလေးရှားရင်ဂစ်တရင်ဂစ်ကိုတော့312.69ကျပ်ဖြစ်ပါတယ်။ထိုင်းဘတ်ငွေတစ်ဘက်ကိုတော့39.51ကျပ်ဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့ပါရှင်ဆက်လက်ပြီးတော့လည်းရွှေဈေးနှုန်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။ရွှေဈေးကတော့အဖွင့်ဈေးအနေနဲ့139,500ကျပ်ဖြစ်ပြီးအပိတ်ဈေးကတော့839,300ကျပ်ပဲဖြစ်ပါတယ်။ဆက်လက်ပြီးတော့လည်း73စီဈေးနှုန်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။ဒီဇယ်ကတော့တလီတာကို900ကျပ်ပရီမီယံဒီဇယ်တလီတာကို920ကျပ်အောက်တိန်92ရွန်တလီတာကို910ကျပ်နဲ့အောက်တိန်95ရွန်တလီတာကတော့950ကျပ်ပဲဖြစ်ပါတယ်ရှင်